ကချင်ပြည်နယ်မြောက်ဖျားပိုင်းဘူတောင်ခရိုင်မှာအောက်ကူလာအတွင်းရေခဲတောင်ထွက်ဘေချီစေးဦးရှာဖွေရင်းတိတ်ဆုံးသူ9ဦးအထိရှိလာတယ်လို့ဘူတောင်ဒေတာခန်ကပြောပါရယ်တိတ်ဆုံးသွားတဲ့သူတွေထဲမှာအမျိုးသမီးတွေလည်းပါဝင်တယ်လို့ဆိုပါရယ်အဲ့ဒီဘေချီစေးဦးဟာရေခဲတောင်ပေါ်နဲ့ပင်လယ်ရေမြစ်နှပြင်6000ကျော်အထက်ကြောက်ဆောင်ကြောက်ခဲရီချားနဲ့တောင်ထိပ်တွေမှာပေါက်တဲ့စေးဦးတစ်မျိုးဖြစ်ပြီးခက်ရှာဖွေကြရတယ်လို့ဘူတောင်ဒေတာခန်တယောက်ကပြောပါရယ်ဘီချီစေးဦးကိုရေခဲတွေအရေပြိုသွားတဲ့အချိန်အော်ဂိုလာကနေစတင်ကအော်တိုဘာလာအထိနှစ်စင်ရှာဖွေကြပါတယ်ခက်ရှာဖွေကြရတဲ့အတွက်အများစုဟာကြောက်တောင်တွေပေါ်ကနေခြေချောကျတည်ဆုံကြပြီးတောင်အစင်းတွေမှာပြုတ်ကျတည်ဆုံကြတယ်လို့ဘီချီရှာဖွေဘူးတဲ့ဘူတာအောင်ဒေတာခန်တယောက်ကပြောပါတယ်ဘီချီစေးဦးဟာအရင်နှစ်တွေကစေးဦးအချောက်တပိတ်တာကို73သိန်းအထိဈေးကောင်းရရှိခဲ့ပြီးပြီးခဲ့တဲ့နှစ်2022ခုနှစ်မှာတပိတ်တာကို79သိန်းအထိတာရရှိခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်။အဲ့ဒီဈေးဦးကိုတရုတ်လူမျိုးတွေကအဓိကဝယ်ယူပြီးဒေတာခန်တွေကတော့ဈေးအဖြစ်အသုံးပြုမှုနေပါတယ်လို့ဆိုပါတယ်။2022ခုနှစ်ကဘေချီရှာဖွေရင်းသိဆုံးသူဘူတောင်အောင်ဒေတာခန်အယောက်20ကျော်ရှိခဲ့ပြီး2022ခုနှစ်ထဲမှာတော့ဈေးဦးကျော်ရှိခဲ့ပါတယ်။2022ခုနှစ်ထဲမှာ CDN အမျိုးသားတယောက်နဲ့ကိုဝင်းဆောင်အမျိုးသမီးတယောက်လည်းဘေချီရှာဖွေရင်းတည်ဆုံသွားခဲ့ပါတယ်။ဒေတာခန်ဘာရာစကားနဲ့ဘေချီကိုလန်ပဟုခေါ်ဆိုကြပြီးရေခဲတောင်တွေဖြစ်တဲ့ခါကာဘိုရာစီ၊ဖုန်ကန်ရာစီ၊ဖိုရီရာစီနဲ့မဒွေရာစီစတဲ့တောင်တွေရဲ့ကြောက်ဆောင်ကြောက်ကံပါ၊ကြောက်ဖျားတွေမှာပေါက်ရောက်တဲ့တစ်ဦးဖြစ်တယ်လို့ဈေးဦးရှာဖွေသူတွေကပြောပါတယ်။ဘူတောင်ဒေတာရှိရေခဲတောင်တွေမှာမြန်မာနိုင်ငံရှိရှာပါတဲ့တဘာဝဆင်းမြစ်ဆေးဦးတွေဖြစ်တဲ့ဘေချီ၊ရှိပတီ၊ခမ်းတောက်မြစ်၊ခမရ၊စားချီစတဲ့ဆ